ကျွန်တော်ဟိုးရတော့ဆိုဇကာရရဇကာမရရလို့ချင်းဇကာမရရလို့ဆိုလို့ချင်းကိုကိုအနုပညာသမားမဟုတ်ဘူးမဟုတ်တော့ဘူးလို့တော့ကိုကခိုင်းဖြစ်သွားတယ်ပေါ့နော်စိတ်ကစိတ်တကြတယ်ပေါ့ကျွန်တော်ဒီနေ့ရိုက်တာဒရိုက်တာအာယုံကုစော်နဲ့ရခဲ့သမျှအရာရာပေါ့ရခဲ့သမျှအရာရာဆိုရဲဇကာအခုကြိုက်ကူးနေစီးတွေအဲ့ဒါကကျွန်တော်ကိုဗစ်မတိုင်ခင်နဲ့ရိုက်ထားတဲ့ဇကာပါကျွန်တော်တော့ပြီးကန်နေပါပြီကျွန်တော်တော့နောက်2ရက်3ရက်နဲ့လောက်နေပြီပေါ့ဆာချင်းတရက်ဆာချင်းရိုက်တဲ့နေ့ဆာချင်းတရက်ကတော့နည်းနည်းကြောင်တယ်အခုကတော့ဇက်တဲမှာမူကောက်ဝင်သွားပြီနောက်စင်းစီကလည်းပြန်ဖတ်ရတယ်ပြန်ဖတ်ပြီးတော့ဟိုကရိုက်တာပြန်မွေးရတယ်ပေါ့နော်ဒီကားမှာကျတော့ဟိုကျွန်တော်လည်းဟိုမင်းသားရဲ့အကိုပေါ့မင်းသားရဲ့အကိုကိုထွန်းနေရနေပြီးတော့တရုတ်ဆောင်တယ်နောက်ဒီမှာပါတာကတတ်မုံမြင့်ဟလာထွန်းကိုကိုပွင့်နေဒီမောင်စူပန်ထရာနောက်ပြီးတော့ကျွန်တော်အဲ9ယောက်ငါဒီအိမ်မိသားစုကိစ္စကြီးပေါ့မိသားစုကိစ္စနဲ့လဲပတ်နေရပေါ့လဲပတ်နေရအဲ့လိုမျိုးဟိုရရတာပါနောက်ပြီးတော့ကျွန်တော်နဲ့ဟိုပွင့်နေမောင်နေရကြလင်မယားပေါ့ဒီဘက်ကစူပန်ထရာရဲ့တတ်မုံမြင့်ရဲ့ထုံးကုတ်ကူရဲ့တောင်ယောက်ကအချစ်သုံးမွင့်ဆိုင်ပေါ့အဲ့အဲ့ဒါလေးကိုအကူတယောက်အနေနဲ့ညီလေးဘက်ကနေဖိမတာနောက်ပြီးတော့ကိုမျိုးသမီးတဲ့ဒီကားမှာမျိုးသမီးအတွက်လဲကိုကတင့်တော်ပြေရပြေချောင်းကိုကရှင်းပြရတာဒေါသဖြစ်တဲ့နေရဖြစ်ပြီးပြောတာတို့ဟိုအေးချမ်းချမ်းပြောတာတို့အဲ့လိုမျိုးလေးပါ3လလောက်ဘာလို့ဖြစ်လဲ3လလောက်အားရကျွန်တော်အိမ်မှာရှိရအတွက်အိမ်တန်ရှင်းလုပ်ဖြစ်တယ်နောက်ပြီးတော့ဒီကိုအခုဟိုကလေးတွေရကလေးတွေရှိရအတွက်ကလေးတွေရဲ့ဟိုအနီးကပ်ကြီးခွင့်ရတယ်နောက်အိမ်မှာလည်းနေရတဲ့အတွက်လဲဒါတမျိုးခံဟိုပူပြောပါတယ်ခင်ဗျာဟုတ်ဖီတရတော့အိုးဘယ်လိုပြောမလဲကျွန်တော်ဟိုးရတော့ဆိုဇကာရရဇကာမရရလို့ချင်းဇကာမရရလို့ဆိုလို့ချင်းကိုကိုအနုပညာသမားမဟုတ်ဘူးမဟုတ်တော့ဘူးလို့တော့ကိုကခိုင်းဖြစ်သွားတယ်ပေါ့နော်စိတ်ကစိတ်တကြတယ်ပေါ့အခုကျတော့အခုကျတော့သူများတွေကလည်းကိုလိုကိုနဲ့နီးတူပေါ့ဟိုဖြစ်နေတာကိုတယောက်တည်းဖြစ်တာမဟုတ်ဒီယောဂရတနိုင်ငံလုံးဖြစ်တဲ့အတွက်ကိုကလည်းအဲ့အတွက်ကြောင့်ကိုလည်းဒီဟာဒီကိစ္စအတွက်ကိုလည်းအားမွေးပြီးတော့ပဲဒီတိုင်းနေလာတယ်နေလာပြီးတော့မှအခုစပြီးတော့ဒီဇကာရရဲ့အတွက်ဘယ်လိုပြောမလဲကိုကိုတရုတ်ဆောင်တရားအနေနဲ့ပဲကိုကိုအားရှိပြီးကိုကိုအားမွေးပြီးတော့ဒီကအကောင်းဆုံးတရုတ်ဆောင်ပိတ်တဲ့ကိုချပြနိုင်မှုအတွက်ပဲဒီကရည်ရွယ်ပြီးတော့ကြိုးစားနေပါလိမ့်မယ်အဲဒါပြည့်တော့လောဆရာကျွန်တော် MRT4 နဲ့စီးလက်ကျန်ရှိရဲ့အဲ့တော့ဘယ်ရမှမသိသေးဘူးပေါ့နော်ဟုတ်ကဲ့ဟုတ်လက်ကျန်နေတယ်ပဲဆက်သွားနေရဟုတ်ရိုက်ပွေးမှာရိုက်ပွေးမှာကျွန်တော်ရှူတင်မှာဆိုတဖွဲ့လုံးတွဲကို match တွေတဲ့အပြစ်ပြီးထားတယ်နောက်ပြီးတော့လက်တန့်စီဆိုလဲနေရာတွေအကုန်များများချထားပြီးရယ်နောက်ပြီးတော့ဒီကျွန်တော်တို့ဒီဆက်မှုလုပ်သားတွေကျွန်တော်တို့ဒီတဖွဲ့ရှူတင်တဖွဲ့လောအကုန်လုံး match တွေတက်ရတယ်နောက်ပြီးတော့အကုန်လုံးလက်တွေပါဆိုစီးရတယ်ပေါ့နော်အဲ့လိုမျိုးနဲ့တကယ်ဟိုဘယ်လိုပြောမလဲဆိုစမ်းမာရီကိုတကယ်ကိုစီကန်တကြနဲ့ရိုက်နေရပါတယ်အဓိကကတော့ကျွန်တော်ဒီမှာဆိုဟိုရင်တော့ဆိုအမြဲတမ်းလုပ်ဆိုလဲဒီအဓိကကတော့ဒီ match တို့ပါတော့အဓိကထားပါတယ်ဟုတ်ကဲ့အရာကသမ ्या အရာဇလန်လေးကအဲကျွန်တော်လဲဒီကားမှာဆိုဟိုဘယ်လိုပြောမလဲဆိုတော့ကောင်းကောင်းဆုံးတရုတ်ဆောင်ထားပါတယ်ကောင်းဆုံးတရုတ်ဆောင်ထားပါတယ်ဇလန်လေးကလည်းဇက်အိမ်ဖွဲ့မှုရောပါအရန်ကိုကောင်းပါတယ်ခင်ဗျအားပေးပါလို့